Hello မင်္ဂလာပါကျွန်တော်ကဒီနေ့ Musa tui jama mingu tui da kanche mai le pyo Team about it mille bu kole ru don Hello မင်္ဂလာပါကျွန်တော်ကဒီနေ့ကျွန်တော်ရဲ့ဟိုရထဲမှာစောင့်နေမယ်ဆိုတော့တချင်း music video လေးကိုဘယ်လိုဖန်တီးခဲ့လဲဆိုတာကို video ဘယ်လိုလုပ်ခဲ့လဲဆိုတာကိုပြောပြမှာပြန်လည်မျှဝေမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကျွန်တော်တို့ကစောင့်ရင်သွားမယ် prompt ကိုအရင်တက်ယူရမှာပေါ့နော်ကျွန်တော်ကဒီမှာကြံလောက်ထားတယ်တချင်းထုတ်ဖို့အတွက်ဆိုရင်တည်ရဆရာကြီးလွမ်းကြရဲဆိုပြီးကြံတစ်ခုထုတ်တာတယ်အဲ့ကြံကနေပြီးတော့ကျွန်တော်ကဒီမှာပေါ့နော်ဒီမှာဒီတချင်းကိုထုတ်တာဖြစ်ပါတယ်ဒီလိုတော့ပထမဆုံးမိုးတချင်းလေးရေးပေးပါကျွန်တော်တို့ဆရာကြီးလွမ်းကြံရေးလုပ်ပေးတာဆိုဆရာကြီးလို့ခေါ်တာပေါ့နော်တရုတ်တသိနေပေါ့ဇလန်ကမိုးရတယ်မှာကြောင်ပြီးတိုင်းဒီမပါကမလေးနဲ့မတွင်ဆုံတွေ့မိတယ်နောက်တော့ထီနာပေးဖြစ်ပြီးယနေ့သွားကြတာပေါ့နောက်မိုးရတဲ့နေ့တိုင်းနှစ်ယောက်ဆောင်ဖြစ်ပြီးကျောင်းသူသွားကြတယ်ဒါပေမဲ့မိုးကုံဆောင်ကူလေးယူရတဲ့သူနှုတ်ဆက်ပဲထောက်ခါသွားတာပေါ့ကောင်လေးကဒီဇင်ဘာကျောင်းပြန်ပွင့်ဖွင့်ပြဖို့ရည်ထားခဲ့တယ်အခုတော့အတူထိုင်ခဲ့တဲ့စိမ်မမဲ့အောက်မှာမိုးရတဲ့မှာထီမပါပဲနဲ့မင်းရဲ့ပုံရိပ်တွေချင်းပါပဲလာနေတဲ့မင်းရဲ့ပုံလေးမြင်အောင်မိတဲ့ပုံစံဒီပုံစံဇက်လန်ကြော်ရိုးရေးပေးတာပေါ့နော်ဒီဇက်ကြော်ရိုးလေးရေးပေးပြီးတော့ဇက်လန်ကြော်ရိုးရေးပေးပြီးတော့မှကိုတချင်း prompt ထုတ်ခိုင်းတာပေါ့နော်အဲ့တော့သူကဘယ်လိုတချင်း prompt ထုတ်လာပြီလဲဆိုတော့ကျွန်တော်အကြည့်ဟိုကတော့ဒီမှာတခြားရေးထားပေးပါတယ်အဲ့တော့တချင်းနာမည်ကမိုးဇက်တို့ရဲ့လမ်းပဲလို့ပေးထားတယ်ဟုတ်နော်ဒီမှာတော့သူလိုချင်တဲ့ပုံစံမျိုးလေးသူရေးထားပေးတယ်ပေါ့နော်ဒီမှာသူကကျွန်တော်ကတော့စုနိုမှာတုံးများတာသူကသိနေပြီဆိုတော့ဥပမာစုနိုစိတ်သွားထည့်ရတာပြီလေအဲ့တော့ကျွန်တော်အဲ့ဗီဒီယိုအတွက်ကိုဗီဒီယို prompt လေးပါတစ်ခါလေးထုတ်ပေးပါပေါ့နော်ကျွန်တော် image to video ပြောင်းတာဖြစ်တဲ့အတွက် photo prompt နဲ့ video prompt ကိုတွဲပြီးတောင်းထားပေးတယ်အဲ့ဒါမှဓာတ်ပုံရင်ထုတ်ဓာတ်ပုံမှာ video ပြန်လုပ်လို့ရတာပေါ့အဲ့တော့ကျွန်တော် Gemini နဲ့ထုတ်တာဖြစ်ပါတယ်ဒါဆိုပထမဆုံးပေးတဲ့အခန်းအတူတူထိုင်နေတဲ့ဇိမ်မမိတ်ကြီးအောင်လက်ရှိအလွန်ဒါက photo prompt အဲ့အောင်မှဒီမှာ video prompt ကအဲ့ဒီပုံတွေအခြေခံပြီးတော့ဘယ်လိုဖြစ်လဲဆိုတော့ video prompt နော် okay အဲ့ prompt အဲ့စာသားတွေကိုကြည့်ပြီးတော့ကျွန်တော်ပဲသွားလဲဆိုတော့ဒီစာသားယူပဲကျွန်တော်စုလို့စီသွားပါတယ်စုလို့စီကျွန်တော်သွားပါမယ်လုတ်ပြီးသားပြီဆိုတော့လုတ်ပြီးသွားတဲ့ဟာလေးပဲပြန်ပြောပြမှာပေါ့နော်ဒီတိုင်းတူလိုက်လုပ်တဲ့ခါကျရင်လည်းအချိန်ကြာတာတွေပြန်ပြင်ရတာတွေများတယ်ဟုတ်ကျွန်တော်ဒီကောင်ဆိုကျွန်တော်၄ကောက်လောက်ပြင်လိုက်ရတယ်โอเคဒါတော့လက်ရှိကျွန်တော်လုပ်နေတဲ့တခြင်းတွေပါကန်ကုန်မူလန်ဒါကျွန်တော်ပထမတော့တစ်ခါထည့်လို့ရှိရင်နှစ်ပုတ်ထွက်တယ်ဆိုတော့ဒီမှာကျွန်တော်ဒါပထမဆုံးထည့်တဲ့တခြင်းပေါ့နော်သဘောမကျဘူးတချို့ဟာလေးထောက်နောက်ပြီးတန်စင်းနေတဲ့လေးဖြစ်နေတယ်အဲ့ဒါကိုသဘောမကျဘူးသဘောမကျတော့နောက်တစ်ပုတ်ဆန်ကြည့်ပါနော်အချိန်ကြာအောင်မှဆိုလို့ပါ
ဒီတန်စင်ကကျွန်တော်တိတ်တဘောမကြတော့ရိုးရိုးဒီကျွန်တော်တချင်းပုံစံမျိုးဖြစ်နေတာပေါ့နော်တိတ်ထူးခြားမှုမပါနေဘူးပေါ့ဆွဲဆောင်မှုတိတ်မရှိဘူးပေါ့ဒီတိုင်းသုံးနေစင်တော့လည်းရတယ်ဒါပေမဲ့ကျွန်တော်လိုချင်တာဒီလိုတန်စင်မဟုတ်ဘူးဒါပေမဲ့ကျွန်တော်ကတန်စင်လေးအကြောင်းနားမလဲပါဘူးတချင်းအကြောင်းstudent အကြောင်းတွေအရင်နားမလဲပါဘူးကျွန်တော်နားနဲ့ပဲတည်တံ့နားထောင်ပြီးတော့ကိုယ့်ရဲ့ခံစားချက်လေးနဲ့ပဲလောက်ရတာဆိုတော့ကြောင်းကြည့်မှာပါနော်အဲ့တော့ကျွန်တော်ဒီတန်စင်မကြိုက်ဘူးမကြိုက်တော့ကျွန်တော်ကဘယ်လိုပြန်ပြီးတော့သူ့စီက front တောင်းလဲဆိုတော့ပြောပြမယ် okay ပြလိုက်ပါမယ်သူ့စီက front တောင်းလဲဆိုတော့ပြောပြပါမယ်အမနော်မဒါလည်းသူပြောရတာပါဒီမှာတော့လာရပုံမှန်နဲ့မြန်မာစံစကားလုံးလေးသုံးတာမကန်ကောအင်းအားတော့လူစားတာတွေထည့်ကျင်လားဟုတ်နော်အမျိုးလေးလှုပ်ချင်တာပေါ့နော်နောက်တချင်းလေးကနည်းနည်းယူနေတယ်ဆိုတော့ပုံစံလေးနည်းနည်းပြောင်းသွားဆိုပြီးဒါလေးကိုပဲ copy paste ပြန်လုပ်လိုက်ပါတယ်ပြန်လုပ်လိုက်ပြီးတော့ဒီမှာပေးလိုက်ပါတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တန်စင်ပုံစံဘယ်လိုပြောမလဲရေးလေးတို့ရင်းအောင်လို့သွားတဲ့ပုံစံမျိုးကြိုက်တယ်ဗျဟိုရေးယူthat နဲ့ port တို့ IB တို့အဲ့လိုတန်စင်မျိုးလေးကြိုက်တဲ့အခါကျတော့အဲ့လိုတန်စင်မျိုးလုပ်ပြပါဆိုပြီးတော့တောင်းလိုက်တယ်တောင်းလိုက်တဲ့အချိန်မှာ okay သူကပြန်ထုတ်ပေးတယ်အဲမှာသူပေးတဲ့ချင်းတွေပဲစိတ်ပန်းနေနဲ့မူးဆက်မြည့်ကြီးပေါ့နော်မိုက်ပါတယ်တန်စင်လေးကသူတို့ပေးတဲ့ကောင်းတဲ့လေးကပိုကောင်းပါတယ်မသူရေးတယ်စာသားလေးရေးတာပေးတယ် okay ဘေးကခမျိုးလေးသွားနေမယ်အတန်အဖြစ်ဖြစ်နဲ့သုံးရင်ပြောက်ွက်သွားမယ်ဒါဒီမှာရေးရတာနည်းနည်းဒါမျိုးလေးတွေဆုံးတန်စင်ကိုလွန်မြပုံစံလေးပေါ့ IB ပုံစံမျိုးလေးလုပ်ပေးပါလားလို့ပြောတာဆိုတော့ okay အဲ့တော့ဒီမှာသူကတန်စင်တာ user style ပါနော် user style pro ငါတာပါဒါကဒါ live ပေါ့နော် okay အဲ့ဒါကိုကျွန်တော်တို့မှာ Suno ကတပြန်ထည့်မယ် okay Suno မှာကျွန်တော် Suno က live ထည့်ရတာကကျွန်တော်ပြပေးမယ်နော်ပြီးရင်ဒါလောဆယ်ဒီကျွန်တော်တချင်းထည့်ရတဲ့ဟာလေးပဲကျွန်တော်ပြလိုက်ပါမယ် okay ဒါပထမလာတဲ့တစ်ပုဒ်ပေါ့နော်နောက်က Suno Pro Plan ကိုဝယ်ရတာဖြစ်ပါတယ် Suno ကသူကအဲ့ဒီမြန်မာအတန်ပီရဲ့ 5.5 version ကအဲ့ Pro Plan ဝယ်မှရအောင် Premium Plan တွေသုံးမှရတာပါအလားကိုကောင်းဒေါ်လာ450လားဒီမပေါ့ sorry ဒေါ်လာဘယ်လောက်လဲမြန်မာငွေနဲ့တော့4000ငွေလောက်ပေးရတယ်ငွေလေးကပါနဲ့ဆို5000လောက်ပေးရပါတယ်မရေးရပါတယ်သူရဲ့ငွေတွေကနော်ဒီလိုတည်းမှာဝင်ကျင်ရပါတယ်တန်စင်လေးကမစိုးဘူးနောက်တစ်ပုတ်ကျန်နေတယ်နောက်တစ်ပုတ်ဆက်ပြီးနားထောင်ကြည့်မယ် okay ဒါကျွန်တော်ချိန်ကြအောင်ဆိုလို့ဒါလောက်လေးပဲထားလိုက်ပါမယ်နော်နောက်တစ်ပုတ်ပြောင်းဖွင့်လိုက်ပါမယ်အဲကျွန်တော်ဒီကိုဗီဒီယိုမှာတင်တဲ့တခြင်းအသေးပုတ်ကရတာပါဒီတခြင်းလေးနားထောင်ပြီးဆိုတော့ဗီဒီယိုရဲ့အဆုံးမှာဒီတခြင်းလေးကိုပြန်ဖွင့်ပေးမှာဖြစ်ပါတယ်အခုကျွန်တော်ကဒီ Suno AI နဲ့ဘယ်လို prompt ထုတ်ဘယ်လိုတခြင်းထုတ်ရလဲဆိုတော့ဆက်ပြပါပေးပါမယ် okay သူကကျွန်တော်ဒီ create နဲ့ရမယ် create နဲ့ဒီ live မှာရောက်တန်တဲ့စာသားတွေထည့်ရမှာဒီ live မှာရောက်တန်တဲ့စာသားထည့်ရမယ်ခုန music style sorry ဒီ live ကlive မှာကြဒီ live prompt ဆိုတာအဲ့ခုနအောက်မှာထည့်ရမှာထည့်ရမှာဒီ style ပေါ့နော် music style မှာက
ဒီကောင်ကိုကျွန်တော်တို့က music style မှာထည့်ရမှာပါ sorry music style မှာ music style AI တော့ဆို music style ကဟိုမှာထည့်ရမှာပါအဲ့ဒီမှာထည့်ရမှာပါပြီးရင်အဲ့ဒီမှာလေနောက်ပြင်ကျွန်တော်တို့မှာသူကနားလေဆိုနားလေကောင်းလေးထည့်ထည့်လေးရလား piano နဲ့ပါဖို့ဖြစ်ချင်လား pop accessory ထည့်ချင်တာလား old school rap တွေထည့်ချင်တာလားအဲ့ဒါလေးလည်းထည့်ထည့်လို့ရတယ်နောက်ပြီးမှဒီ prompt ထည့်ပြီးလို့ရှိရင်ယောက်ျားတန်မိန်းမတန်ရွေးလို့ရတာတွေလည်းပါတယ်မှာ male bride တို့ female bride တို့ပေါ့နော်အဲ့ဒါလေးလည်းပါလာပါတယ်နောက်ပြီးတော့လေးတိုင်းလေးစားလောက်ပို့ပြီးတော့စမ်းသစ်တီးထွင်လို့ရပါတယ်ကျွန်တော်လည်းလေးလာနေပါတယ်โอเคဒီမှာတော့တချင်းကောင်းနေပေးခြင်းတစ်ခါထည့်လို့ရပါတော့ကျွန်တော်ကတော့နောက်မှပဲကိုယ့်ကိုပြန်ပေးလိုက်ပါတယ်โอเคပြီးလို့ရှိရင်ဒါတော့တချင်းထုတ်တဲ့နေလေးပါဟုတ်ပါပြီဒါတော့တချင်း prompt ဘယ်လိုထုတ်လဲတချင်းဘယ်လိုSuno AI မှာဘယ်လိုထုတ်လဲဆိုတော့ပြောပြပေးပါတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ကအဲ့မှာ music video တွေဘယ်လိုလုပ်သွားလဲဆိုတာကိုနောက်ထပ် video တစ်ပုဒ်နဲ့ထပ်ပြီးပြောပြမှာဖြစ်ပါတယ်လောဆယ်တချင်းထုတ်နေလေးကိုဒီ video မှာကြည့်ပြီးတော့ကျွန်တော်ရဲ့တချင်းလေးကိုဆက်ပြီးနားထောင်ပေးတော့ပါခင်ဗျာအားလုံးကိုကျေးဇူးပေးပါတယ်ကျေးဇူးတင်ပါတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီမင်းဦး AI video creator channel လေးကိုလည်း like and subscribe လေးလုပ်ပြီးအားပေးသွားပေးပါMommy did it, can't go na been Eddie Cholan Musa twi jam a mingu twi da kan chama ye le pyo Dream about it mille po kole ri don't lo bo ye ti yo ko ko en bo pay ko kera a pyo ne mon lo Sing ban when we la ma twe Tony out ye tan yo sin we Musa twin ye to lan sa ge ya de matia ne ya twe E ja ga ba ma hope me do ye jaw do na Ti ga let them ma ko lo yin ja ge ya da me yes ga de oh yeah Can go to point la de me ko ne ga ku ro ko yin de ma nya de sin lo su rin swe Okay အားလုံး video လေးအချင်းကြအောင်ပါဆိုလို့ဒီလောက်နဲ့ပဲညနာဝင်ပြပါတချင်း video အစအဆုံးကိုကျွန်တော်ရဲ့နောက်ထပ် channel video တွေ channel ထဲမှာတွားရောက်ကြည့်ရှုအားပေးနိုင်ပါတယ်။ Okay နောက် video တစ်ပုဒ်နဲ့ပြန်လာပါမယ်ဗျ။